သိပ္ပံနဲ့နည်းပညာကိုအယူအမူလိုက်စားကြတဲ့စာချုပ်တွေအတွက်ဆက်ရုပ်တည်ထူမှုပြိုင်ပွဲကိုအမေရိကန်နိုင်ငံမစ်ဇူရီပြည်နယ်စိန့်လူးဝစ်မှာဧပြီလတုန်းကကျင်းပခဲ့ပါတယ်။2015ခုနှစ်ပြိုင်ပွဲအတွက်နိုင်ငံပေါင်း40ကျော်ကအထက်တန်းကျောင်းသားအဖွဲ့ပေါင်း608ဖွဲ့ဟာစွန့်ပစ်ပစ္စည်းပြန်အသုံးချလို့ရတဲ့နေရာမှာသုံးနိုင်တဲ့ဆက်ရုပ်တည်ထွေတဲ့ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့ကြတာဖြစ်ပါတယ်။ပြိုင်ပွဲဝင်ဖို့ပေးထားတဲ့ဆက်ပစ္စည်းအစိတ်ပိုင်းတွေနဲ့တမတ်ရက်ပိုင်းအတွင်းမှာဆက်ရုပ်ကိုအပြီးတည်ဆောက်ကြရတာဖြစ်ပါတယ်။ VOA သတင်းထောက် George Budik သတင်းပေးပို့ထားတာကိုတော်ခင်မျိုးသက်ကပြောပြပေးမှာပါ။ပြိုင်ပွဲဝင်ចောင်းသားကလေးတွေဟာပြန်တုံးစွန့်ပစ်ပစ္စည်းထက်ပုံးလုတ်ကလေးတွေကိုမပီးတတ်မှတ်နေရမှာစီစီညီညီထက်နေကြတဲ့သူတို့တွေဖန်တီးထားတဲ့ဆက်ရုပ်ကလေးတွေကိုစိတ်လှုပ်ရှားစွာနဲ့ကြည့်နေကြပါတယ်။လာရောက်ပြီးအားပေးကြတဲ့ပရိသတ်ကတော့4000လောက်ရှိပါတယ်။ဒီလိုပွဲမျိုးတွေကို1992ခုနှစ်ကစပြီးမစ်ဇူရီပြည်နယ်စိန့်လူးဝစ်ကအန်စတိုင်းကွင်းထဲမှာအထက်တန်းចောင်းသားတွေဆက်ရုပ်တွေသူတို့ရဲ့ပရိသတ်တွေနဲ့စတင်ကျင်းပခဲ့တာပါ။ဒါဟာသိပ္ပံနဲ့နည်းပညာကိုအားချက်အတိမတ်ပြုလာဖို့အတွက် For Inspiration and Recognition of Science and Technology First လို့တည်ကြတဲ့နိုင်ငံတကာနှစ်ဆန်ပြိုင်ပွဲဖြစ်ပါတယ်။အနိုင်ရအဖွဲ့တွေကတခုဖြစ်တဲ့အမှတ်118 RoboNotch အဖွဲ့ကိုဦးဆောင်သူကတော့ Christopher Pulitkin ဖြစ်ပါတယ်။ I feel amazing right now. We've been striving to get this world championship for 18 years. ကျွန်တော်အခုတိတ်ကိုဝမ်းသာနေတယ်ဒီ champion ဆုရဖို့18နှစ်19နှစ်အနည်း20လောက်ကျွန်တော်တို့ကြိုးစားခဲ့ရတာပါအရင်ကအမြဲလွဲခဲ့ပေမဲ့အခုတခါတော့မလွဲတော့ပါဘူးဒီပြိုင်ပွဲဝင်ကျင်သူတွေဟာပထမဒေတာရင်းပြိုင်ပွဲတွေမှာဝင်ပြိုင်ကြရပြီးအတော်ဆုံးအဖွဲ့တွေအတွက်နောက်ဆုံးအဆင့်ဖြစ်တဲ့ American ပြည်ထောင်စုမှာလာပြီးပြိုင်ရတာဖြစ်ပါတယ်ပြိုင်ပွဲဝင်အဖွဲ့225 Tech Fire အဖွဲ့က Bethany Rispoli ကတော့ဒီပြိုင်ပွဲတွေကနေသိပ္ပံနဲ့ခနန်းတင်ချာကိုစိတ်ဝင်စားလာတယ်လို့ပြောပါတယ် Told me that engineering technology science and math can be so much more engineer နည်းပညာသိပ္ပံနဲ့တင်ချာပညာဆိုင်ရာပြဿနာတွေဟာစာတွေ့တဲ့လက်တွေ့မှာပိုးပြီးတွေ့ရနိုင်နေဆိုတော့ကိုဒီပြိုင်ပွဲတွေကနေပြခဲ့တာပါဒါကစိတ်လှုပ်ရှားဖို့ကောင်းတယ်လို့အချိန်မီကစားနိုင်တဲ့ကစားနည်းတွေလို့ပဲပြောစရာကောင်းပါတယ်2015ခုနှစ်အတွက် first ဆက်ရုပ်ပြိုင်ပွဲမှာဆုရတဲ့အဖွဲ့တွေကတော့Texas ကတစ်ဖွဲ့နဲ့ California က၃ဖွဲ့ဖြစ်ပါတယ်